ကျွန်တော်တို့ကျွန်တော်တို့စင်ကာပူရောက်မြန်မာများအနေပြီးတော့မေးမြန်းထားတဲ့မိကွန်းလေးတွေရှိပါတယ်ကျွန်တော်စင်ကာပူရောက်မြန်မာများရဲ့မိရှင်နဲ့မိကွန်းလေးတွေရှိပါတယ်အဲ့ဒါကိုကျွန်တော်တို့ကနိုင်ငံရေးစီးပွားရေးပညာရေးဆိုပြီးတော့အသုံးကဏ္ဍခွဲထားပါတယ်ရသည်များအချိန်လေးတွင်မှာမိကွန်းညရာတော့အရင်များပါတယ်အဓိကတော့နိုင်ငံရေးမိကွန်းညရာတော့အပြည့်မဟုတ်ပါပဲအဲ့တော့ကျွန်တော်တို့ရသလောက်အချိန်လေးတည်းနေပြီးဖြန့်ကြားပြီးဖို့မြင့်တက်ရခင်ပါတယ်ခင်ဗျာ Okay thank you ဒီနိုင်ငံရေးနဲ့ပဲစမယ်နော်အများဆုံးဆိုတော့မတ်တင်တင်မာတဲ့မြန်မာရင်ပေါ်မျိုးသမီးများရဲ့အမှားစကားလေးကိုတဲ့အန်တီစုအားတဆင့်တင်ပြပေးရစီရှင်တဲ့သူတို့ကတော့တဲ့အခက်ခဲမျိုးမျိုးကြောင့်ဒီဘဲဒီပွဲကိုမတက်ရောက်နိုင်ကြပါဘူးရှင်တဲ့သူတို့ကလည်းအင်ဒိုနီးရှားမလေးရှားအိမ်ပေါ်များကိုရပိုင်권ခန်းစားပိုင်권တန်းတူရကျင်ပါတယ်တဲ့အမေစုပွဲကိုမတက်ရောက်နိုင်တဲ့သူတို့လေးတွေအတွက်အားပေးတဲ့စကားလေးတွေလေးတော့ပြောခဲ့ပေးပါအမေရဲ့တဲ့သူတို့လေးတွေကိုတဲ့အင်တာနက်ကနေပြန်ပြပေးပါမယ်တဲ့ဟုတ်ကဲ့ဟိုကျမတို့ဒီလိုကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေကိုတတ်နိုင်သမျှအကာအကွယ်ပေးဖို့ဆိုတာတော့အစိုးရရဲ့တာဝန်ဖြစ်ပါတယ်ဒါဟာအစိုးရအတိုင်းမှာတာဝန်ရှိတယ်တခြားโอ้กูน่ะอินโดนีเซียรู้มาเลเซียรู้ဆိုလို့ရှိလို့ရှိရင်အခုတိကျမှာပဲနိုင်ငံသူတို့နိုင်ငံတွေကမိမိတို့နိုင်ငံတွေကနေပြီးတော့အကာအကွယ်ပေးထားပါတယ်ကျမတို့နိုင်ငံတွေကလည်းဒီလိုပဲလုပ်ရမယ်အဲ့ဒီဟာတော့ကျမတို့အစိုးရဟာနိုင်ငံသူနိုင်ငံသားတွေအတွေ့လုပ်ရမယ်အစိုးရဟာနိုင်ငံသူနိုင်ငံသားတွေအတွေ့နိုင်ငံသူနိုင်ငံသားတွေဟာအစိုးရအတွေ့မဟုတ်ဘူးဆိုတာဟာကျမတို့လိုအပ်တဲ့နိုင်ငံရေးယဉ်ကျေးမှုတစ်ခုပါပဲဒီလိုအခြေအနေမျိုးဖြစ်ဖို့ဆိုတာဟာအလုံးဝိုင်းပြီးတော့စ조사ဖို့လိုပါတယ်။ကျမတို့လည်း조사ပါတယ်။အဲ့တော့နိုင်ငံရေးစကားပြောမယ်ဆိုရင်တခါတည်းကျမတို့တန်းပြီးပြောလိုက်မယ်။ကျမတို့နိုင်ငံမှာဖွဲ့စည်းပုံအခြေခံဥပဒေပြောင်းကိုပြောင်းရမယ်။အဲ့တော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြောင်းမှကျမတို့နိုင်ငံဟာတကယ့်ဒီမိုကရေစီနိုင်ငံဖြစ်နိုင်မယ်။ဒီမိုကရေစီနိုင်ငံဖြစ်မှကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေကိုအကာအကွယ်ပေးနိုင်မှာပါ။အဲ့တော့ကျမတို့မြန်မာနိုင်ငံကအင်ပေါ်လေးတွေပြောလိုက်ပါစိတ်ကြမကြပါနဲ့ကျမတို့မမေ့ထားပါဘူးကျမတို့နိုင်ငံသူနိုင်ငံသားတွေကျမတို့ပြည်သူပြည်သားတွေဆိုတာဟာအဆင့်တန်းကိုကျမတို့ခွဲပြီးတော့မမြင်ပါဘူးကျမတို့တံပိုးထားတဲ့ပြည်သူပြည်သားတွေဆိုတာဟာဘလူးမှမသိတဲ့နာမည်တောင်မှမသိတဲ့ပြည်သူပြည်သားတွေဖြစ်ပါတယ်အဲ့ဒီပြည်သူပြည်သားတွေအတွက်ကျမတို့အားလုံးဝိုင်းလုံနေတာဆိုတော့စိတ်ကြမကြပါနဲ့ဒီမိုကရေစီရအောင်အားလုံးဝိုင်းပြီးတော့စ조사ကြပါကျမတို့အဲ့ဒီလိုခါကြမှအားလုံးရဲ့အခွင့်အရေးတွေကိုကာကွယ်ပေးပါမယ်လို့ဖုံးပြအောင်နဲ့အကယ်၍အမေအနေနဲ့သမရတယောက်ဖြစ်လာမယ်ဆိုရင်ဒါစီးပွားရေးတဲ့မဟုတ်ပါဘူးနိုင်ငံရေးလားလို့အဲဖြစ်လာမယ်ဆိုရင်နဲ့ကျွန်တော်တို့နိုင်ငံရဲ့လက်ရှိပြဿနာဖြစ်တဲ့လက်ပေးလက်ယူအရေးနဲ့တရားဥပဒေဆိုမွေကန္တာဦးတဲ့ဘယ်လိုစတင်ကင်တွေဖြည့်ရှင်းသွားမယ်ဘာတာဝန်ခံတွေကိုဘယ်လိုစီစစ်ရွေးချယ်မယ်ဆိုတာလေးရှင်းပြပေးဖို့တဲ့အနုညွတ်တောင်းမှာပါတယ်ခင်ဗျာဒါဘယ်လိုလို့စီဝါရတဲ့အကြောင်းလဲမသိဘူးဒါပေမဲ့ကိစ္စမရှိပါဘူးဒီမိကွန်းကတော့ကျမလည်းဟိုစိတ်လဲဝင်စားပါတယ်အဲ့တော့ဟိုစစောကကျမဟိုတက်ကူကြောင့်ဒီမြန်မာမြန်ကရောက်တဲ့ကျောင်းသူကျောင်းသားတွေနဲ့စကားပြောနေတဲ့အခါကျမစစောကပြောမိကွန်းမေးတာပေါ့နော်ဘယ်ပြန်လာဖို့စကူရှိသလားဆိုတော့ကျောင်းသားတယောက်ကပြောတယ်အမေစုသမရဖြစ်ရင်ပြန်လာမယ်တဲ့အဲ့တော့ကျွန်မကပြောတယ်ဒီလိုအဲ့ကျွန်မကပြောတယ်ကျွန်မသမရဖြစ်အောင်ပြန်လာပြီးလုပ်ပေးလို့အဲ့တော့ဒီလပ်ပေးလိုက်ယူကိစ္စကိုကျွန်မနည်းနည်းလေးပြောချင်တယ်ကျွန်မတို့ငငယ်တုန်းကကျွန်မတို့နိုင်ငံမှာလပ်ပေးလိုက်ယူဆိုတာမရှိသလောက်ပဲအဲ့ကျမနာမည်တော့မပြောချင်ပါဘူးအစိုးရအဖွဲ့ထဲမှာအာဒုတိယဝန်ကြီးတယောက်ကလက်ပေးလိုက်ယူနဲ့အရေးယူခံရတယ်အဲ့ဒါတော်တော်ထူးခြားတာပဲကျမတို့ငငယ်တုန်းကအားလုံးဒီဝန်ကြီးရဲ့နာမည်ကိုသိတယ်ကျမအခုတည်းသိတယ်မပြောချင်လို့ပါအဲ့တော့မှတ်မှတ်ရရပေါ့နော်ကျမတို့အစိုးရအဖွဲ့ထဲမှာအဲ့လိုလက်ပေးလိုက်ယူနဲ့အာ
အလုတ်ပြုတ်ခဲ့တယ်ပေါ့နော်အရေးယူခံရတယ်တတိုင်းပြည်လုံးကလည်းလက်ညှိုးထိုးတယ်ဆိုတာအဲ့ဒီတယောက်ပဲရှိခဲ့တယ်နောက်ပိုင်းဝင်ကြီးတွေကြောင်းတော့ကျွန်မတိတ်မပြောချင်ဘူးနော်အဲ့တော့အဲ့ဒီလိုအခြေအနေမျိုးနောက်ပြီးတော့လည်းဟိုရိုးရိုးဝင်တန်းနေပေါ့ကျွန်မငယ်ကျွန်မဆိုရင်ရိုးရိုးပဲရှင်းပြတယ်ညောင်ငယ်ငယ်တုန်းကဆိုလို့ရှိရင်အာညစင်မီပြတ်သွားတာရှိတာပေါ့နော်အင်္ဂါမီတွေပြတ်သွားပြီဒီလမ်းကမီတွေပြတ်သွားပြီဆိုလို့ရှိရင်ကျမတို့အဲ့တုန်းက EPC လို့ခေါ်ရပေါ့နော်ညစစ်ဌာနကိုဖုံးဆက်လိုက်တယောက်ကအကြောင်းကြားလိုက်တယ်မီတွေပြတ်သွားပြီဆိုရင်ဟောနောက်ယူဘက်တော့ကြာတော့မီတွေပြန်လာရောဟိုသူတို့ဒီသက်ဆိုင်ရာဌာနလာပြီးပြင်သွားတယ်ဘယ်တော့မှပြင်သွားမှလည်းမသိဘူးဘယ်လူပြင်သွားမှလည်းမသိဘူးလက်ဖက်ရည်ဘိုးမပြောနဲ့လက်ဖက်ရည်တုတ်ခတ်တောင်ဘယ်လူမှဘာမှမတိုက်လိုက်ရအောင်ပြီးတော့သူ့လုံနေတယ်ဟိုအခုခေတ်ဆိုလို့ရှိရင်တော့ဒီလိုမဟုတ်ဘူးအားလုံးသိတဲ့အတိုင်းပဲလျှော့စင်ပြီးပြက်လို့များပြန်လာစေခြင်းအမျိုးမျိုးလုပ်ရတယ်အဲ့တော့ဒါတွေဟာအားလုံးလက်ပစ်လာယူနေနှွယ်နေတယ်ဘယ်လိုစတာလဲဆိုတော့မလုံလောက်တဲ့လစာတွေနဲ့စတာပေါ့နော်မလုံလောက်တဲ့လစာနဲ့စပြီမဲ့နောက်ဆုံးကျတော့အလေးအကျင့်ဖြစ်သွားတယ်ဟိုကျမတို့ပြောလို့ရှိတယ်မလားကျွေးထူမဖူးတန်းထူမရဆိုသလိုပေါ့နော်လက်ပစ်လိုက်ယူကယူရင်းယူရင်းနဲ့လည်းသိကယူမဆိုင်တော့ဘူးဆိုလို့ဖြစ်သွားတာပေါ့အဲ့တော့အဲ့ဒီဟာတွေဟာကျမတို့ရဲ့ယဉ်ကျေးမှုတွေကိုစိတ်ဝင်သွားတဲ့သဘောရှိတယ်သို့တော်ညာလည်းကျမတို့ပြည်သူပြည်သားအများစုဟာလက်ပစ်လိုက်ယူဆိုတာရှက်စရာကောင်းတယ်ဆိုတဲ့အသည့်ရတော့ရှိသေးလို့ကျမစိတ်ကမကြပါဘူးဒီလက်ပစ်လိုက်ယူဆိုတာဘာဖြစ်လဲဂယုဆိုင်ဆရာမလိုဘူးဆိုတဲ့အဆင့်ဖြစ်သွားရင်ကျွန်တော်အင်ပဒမဆိုးပါလိမ့်မယ်ဒါတော့ကျမတို့ဟာလက်ပေးလာယူပျောက်ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတော့တစ်ဖက်ကလည်းလုံလောက်တဲ့လစာပေးသလိုတစ်ဖက်ကလည်းတရားဥပဒေအရအေးယူရမယ်ဘာဖြစ်လို့လဲဆိုတော့တချို့ကြတော့လောဘဆိုတာလည်းအလေးကျင့်မယ်လीယူလေးရှိသွားတဲ့အခါကျတော့လုံလောက်တဲ့လစာပေးရင်ဒါမှပိုရလို့ရှိရင်တော့ပိုယူခြင်းနဲ့စိတ်ကြီးရှင်းနေရှိမှာပဲအဲ့တော့အဲ့ဒါတွေကတော့ဥပဒေနဲ့အရာကျမတို့ထိန်းသွားရမယ်။ဒါပေမဲ့ဓာတ်တဲ့ပို့ပြီးတော့အရေးကြီးတာကတော့စိတ်ဓာတ်ရေးရအရာပေါ့။စိတ်ဓာတ်ရေးရအရာကြတော့ကျမတယောက်ထဲလည်းလုပ်ပေးလို့မရဘူး။ဒီအစုအဖွဲ့တစ်ခုကလည်းလုပ်ပေးလို့မရဘူး။ကျမတို့ပြည်သူပြည်သားအားလုံးကဝိုင်းပြီးတော့လုပ်ရမယ်။လက်ပေးလက်ယူဆိုတာပေးတဲ့လူလည်းရှိတယ်နော်။ယူတဲ့လူကြီးပဲမရှိဘူး။ဟုတ်မဟုတ်တာမဟုတ်ဘူး။အဲ့တော့မပေးကြပါနဲ့လို့ကျမမေတ္တာရခံတယ်။တချို့ကလာပေးတယ်ဆိုတာဟာအလုတ်တစ်ခုမြန်မြန်ပြီးစေခြင်းလို့ပေးတာပဲဟိုကျမကိုယ်တိုင်လည်းဒီကိစ္စနဲ့အာကြုံခဲ့ရပူပါတယ်တခါတော်တော်ကြာပါပြီကျမဒီမေလာပြီးတော့တွေ့တဲ့အခါမှာကျမမြန်မာဟို password ကင်ထားပြန်ပေးရတာပေါ့နော်ပြန်ပေးပြီးတော့ပြန်ထုတ်ရတာပေါ့ပြန်ထုတ်တဲ့အခါမှာငွေသွားသွင်းရတယ်ငွေသွားသွင်းတော့ဟိုကျမတို့ဟိုအတော်တယောက်နဲ့သွားပြီးတော့ငွေသွင်းရတဲ့ဘဏ်ကိုသွားအောင်သွားတော့အတော်ဘေးကပျောက်သွားတယ်ပျောက်သွားပြီးတော့ပြန်ရောက်လာတယ်ဘာသွားလောက်ထားလဲလို့ဆိုတော့ဟိုတမ်းမစီရအောင်လို့ပိုက်ဆံသွားပြေချွာရစီတော့ချွာပြေတမ်းစီမယ်လို့တနေ့လုံးစီစဉ်နေစီမယ်လို့တပြားမှမပေးဘူးလို့ကျမတို့ပေးတဲ့လူတွေကလည်းပေါ့နော်တခါလေးကျမတို့ပေးတဲ့လူတိုင်းကိုအပြစ်ဆိုတော့မဟုတ်ပါဘူးတခါလေးသေရေးရှင်ရေးဆိုတော့လည်းမပေးမဖြစ်တော့လည်းပေးရတာရှိမှာပေါ့ဒါမှလည်းကျမပြောချင်တာကတော့ဟိုအလွယ်လန်းတော့မလိုက်ကြပါနဲ့ကျမတို့နည်းနည်းတော့အခက်ခဲနဲ့ရင်ဆိုင်ပြီးတော့မှဒီပြဿနာတွေကိုကျော်လွှားရမှာဖြစ်ပါတယ်အဲ့တော့လက်ယူတဲ့လူကလည်းမယူဖို့ကလည်းအရေးကြီးတယ်လက်ပေးတဲ့လူကလည်းတောင့်ခံပြီးတော့မပေးဖို့အရေးကြီးတယ်လို့ကျမပြောပြစေဒီဟာပညာရေးမောင်တင်မိုးတဲ့အမေကျွန်တော်အကြောင်းအရာနိုင်ငံရေးတယ်ဘယ်လိုဖြစ်ပါလဲ။ပညာရေးထဲမှာရောက်နေ။အမေစုဤနိုင်ငံတကာကိုတဲ့ရောက်တိုင်းပြောကြသောမင်ကွန်းများကိုနားထောင်ရသည်မှာတဲ့အထူးပင်စိတ်ဓာတ်ခွန်အားများတိုးပါစေပါသည်တဲ့လက်ရှိအစိုးရအဖွဲ့နှင့်မူဝါဒရေးရာဆွေးနွေးမှုများတွင်နေကျေနပ်အယားမှုရရှိပါသလားတဲ့ရှင်လန်းချမြေ့ပါစေတဲ့။ကြီးကကွာခြားချက်ကဘာလဲဆိုတော့အဲ့ဒီပိုလန်ဟန်ဂရီချက်ပေါ့နော်သူတို့နိုင်ငံတွေမှာပြုပြင်ပြောင်းလဲရေးကိုနှစ်ဦးနှစ်ဖက်ဆိုတာအတိုက်ခံနဲ့အရင်တုန်းကအာဏာရှင်အစိုးရဘက်နဲ့ဟာသဘောတူညီမှုယူပြီးတော့ဆွေးနွေးပြီးတော့မှလုပ်တဲ့ပြုပြင်ပြောင်းလဲရေးဖြစ်တယ်။အခုကျမတို့နိုင်ငံမှာပြုပြင်ပြောင်းလဲရေးဆိုတာဟာတစ်ဖက်သားဆုံးဖြတ်ပြီးတော့လုပ်တဲ့ပြုပြင်ပြောင်းလဲရေးဖြစ်တယ်။အဲ့ဒါမတူဘူး။ဒါ
จมารู้อภิโกอภิไตจมารู้เปียวอ่ะดังจมาซอซอว่าเปียวเลยภွေซี้บုံเฉินอ่ะอุบดีปอเนาะแต่ไอ้นี่နိုင်ငံนี่มาสินภွေซี้บုံเฉินกันอุบดีอ่ะอไตขันเนี่ยอย่างโน้งอ่ะอนาရှင်อสูรมาเนี่ยจ้าเล่มาตบอตุญญีหมู่อยู่ပြီးတော့ရေးဆွဲတဲ့ဖွဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးအခုကျမတို့နိုင်ငံမှာရှိနေတဲ့ဖွဲ့စည်းပုံအခြေခံဥပဒေကကျမတို့ပြည်သူကရွေးချယ်ခဲ့တဲ့ကိုယ်စားလှယ်တွေမဖြစ်စလောက်ကလေးနဲ့ဟိုဒီအာဏာရှင်အစိုးရကနေပြီးတော့ရေးဆွဲတဲ့ဖွဲ့စည်းပုံအခြေခံမျိုးအဲ့ဒီဟာကိုကမတူတာပဲအဲ့တော့ဒါတွေကိုပြုပြင်ပြောင်းလဲရမယ်ဒါတွေကိုပြုပြင်ပြောင်းလဲရမယ်ဆိုတာဟာကျမပုံမှန်နေနေပြောလဲပြောရဲတယ်ပြောပိုင်ခွင့်လည်းရှိတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့အရင်နှစ်တုန်းကဂျားပြရွေးကောက်ပွဲကိုဝင်တဲ့အခါတုန်းကဒီဟာကျမတို့ရဲ့တရားဝင်မူဝါဒတစ်ခုအနေနဲ့ကျမတို့တိုင်းပြည်တစ်ပြည်လုံးကိုကြီးညာပြီးတော့ကျမတို့ဒီဂျားပြရွေးကောက်ပွဲတွေကိုဝင်ခဲ့တာပါကျမတို့နိုင်ငံမှာတရားဥပဒေစိုးမိုးရေးရှိရမယ်ပြည်တွင်းငြိမ်းချမ်းရေးရှိရမယ်ဖွဲ့စည်းပုံအခြေခံဥပဒေပြောင်းလဲရမယ်ဘာဖြစ်လို့လဲဆိုတော့ဒီဖွဲ့စည်းပုံကအခြေခံဥပဒေပြောင်းလဲမှပထမနှစ်ခုဟာလည်းဖြစ်နိုင်မှာပါဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့တရားဥပဒေစိုးမိုးရေးဆိုတာရှိဖို့အင်တာမတ်ခက်ပါလိမ့်မယ်ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ကျမတို့ပြည်တွင်းငြိမ်းချမ်းရေးဆိုတာရဖို့လေအင်တာမတ်ခက်ပါလိမ့်မယ်ကျမတို့ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့တကယ်ဒီမိုကရေစီပြုပြင်ပြောင်းလဲရေးဖြစ်မြောက်ဖို့ဆိုတာလည်းမဖြစ်နိုင်တဲ့ကိစ္စပါလို့ကျမတေးချာချာပြောပြရစို့ဒါကြောင့်ဟိုဆိုရအဖွဲ့ဝင်နေတချို့နဲ့ကျမတွေ့ဘူးပါတယ်ပြောဘူးပါတယ်အဲ့ဒါမှလည်းကျေနပ်မှုရှိတာတွေလည်းရှိပါတယ်သို့တော်ညာလည်းအခုအထိတကယ်တော့ကျမတို့အတိုက်ခံလို့ပဲခေါ်ရင်လည်းခေါ်ပေါ့နော်ကျမတို့ဒီမိုကရေစီအင်အားစုတွေနဲ့အရင်တုန်းကအာဏာရှိခဲ့တဲ့အခုလက်ရှိအစိုးရအဖွဲ့ဝင်တွေနဲ့တည်တည်ချာချာဆွေးနွေးပြီးတော့ဆုံးဖြတ်ပြီးတော့မူဝါဒတွေချတယ်ဆိုတာတော့မရှိသေးပါဘူးဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းလဲတဲ့နေရာမှာတော့ဟိုဘက်ဒီဘက်ညှိနှိုင်းပြီးတော့လုံနိုင်မှုကျမတို့မျှော်လင့်ပါတယ်လို့ပြောပြပါစီ